င်းလားစားစေးတောက်စေးအပီးစီလားဘာတွေပါဝင်တယ်လေလို့ဒါအမေများတဲ့မိခွန်းကိုဒီဗီဒီယိုကလစ်နဲ့ဖြည့်ပေးပါမယ်ဈေးငင်းပါအားလုံးအပီးစီပါစားစေးအားလုံးပါဝင်ပြီးသားဖြစ်ပါတယ်မနက်စာနေ့လည်စာညနေစာအစာပြေမြနဲ့အိန္ဒိယခီးစဉ်မှာတောက်လျှောက်9ညရှေ့ခီးစဉ်ပဲဖြစ်ဖြစ်ဆီလညစင်လိုက်ခီးစဉ်မှာဖြစ်ဖြစ်ရေတန်းကိုဖျော်ဖို့သူတို့စင်တို့စိတ်ကြိတ်သုံးဆောင်လို့ရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီဈေးကြီးထေးမှာရန်ကုန်ဗုဒ္ဓဂယာရန်ကုန်လျင်လက်မဲ့အတော့အပြန်နဲ့အိန္ဒိယတခွင်နီပိုးတခွင်မှာဝင်ချင်းများအားလုံးအိန္ဒိယဗီဇာကိစ္စနီပိုးဗီဇာကိစ္စအားလုံးပါဝင်ပြီးဖြစ်ပါတယ်ထွက်ခွာမဲ့နေ့ကကြတော့အောက်တိုဘာလ18ရက်နေ့ထွက်ခွာပြီးတော့အောက်တိုဘာလ31ရက်နေ့ပြန်လာမဲ့မြတ်ဗုဒ္ဓဘုရားအဆူဆူတော်တာဝရင်သာနဲ့ပြေကဆင်းသက်တော်မွန်ရာတည်င်းကျိုးလာပြည့်အပိဓမ္မာအခါတော်နဲ့အမင်းသံဃာနကိုပြေအထီကိုရောက်အောင်သွားမဲ့အဲ့ဒီနေ့မှာစီမင်းပူဇော်ပြီးတော့မြတ်ဗုဒ္ဓဘုရားတာဝရင်သာနဲ့ပြေကဆင်းသက်တော်မွန်ပုံကိုအာယုံပြုလျက်စီမင်းသွားရောက်ပူဇော်မဲ့ဆီလညိုင်းဆင်ကရခီးစင်မှာစည်ရင်ပေးသွင်းလို့ရပါသေးတယ်